ဒီတမောတတိပါပဲဟိုကျွန်တော်တို့မမြင်နိုင်တဲ့အကြောင်းတရားတွေရှိတယ်ဗောနော်သူတို့နိုင်ငံရဲ့ဈေးကွက်ပြန်ဆိုင်မှုတွေဒါဘိုင်ယာနဲ့ဘိုင်ယာဟိုဘက်မှာတကယ် trader တွေချင်းချင်းအပြိုင်မှုတွေရှိနိုင်တယ်ဗောနော်ဒါကြောင့်မို့ဖြစ်တယ်လို့လည်းယူဆလို့ရတယ်ကျွန်တော်တို့တင်တဲ့အချိန်မှာလည်း quality ပြည့်စုံတယ်ဒီသေးသူရဲ့ third party inspection ကလည်းကျွန်တော်တို့ခါတာမဟုတ်ဘိုင်ယာ nominate လုပ်တာဘိုင်ယာလှုပ်တဲ့ inspection ကသူ့ရဲ့အရေးသူကိုတိတိကျကျစစ်ဆေးပြီးတော့ကျွန်တော်ငားရဆိုရင်တော့တမျိုးပေါ့နော်ဒါဘိုင်ယာကလည်းသူငားတဲ့လှုပ်တဲ့ inspection ကလှုပ်ပြီးတော့သူ့ရဲ့စိတ်ကြိုက်ရွေးချယ်ပြီးတော့ဒါဒီ packing လုပ်တယ်ဒီတမောဘေးရောက်တဲ့အထိကို quality ကို control လုပ်ပြီးတော့ဒါဒီဝိဒီလည်းချိန်ပြီးမှတင်သွားတဲ့ဟာဖြစ်ပါတယ်ဒီတမောနောက်မှာကျွန်တော်တမော18စီးကောင်တင်ပြီးပါပြီတမော18တမောကြီး18စီးဒါအပြင်ကျွန်တော်အာဖရိကsorry ဒီဖိလစ်ပိုင်ကိုလည်းဆိုရင်ဖိလစ်ပိုင်တို့ဘင်္ဂလားဒေ့ရှ်ဆိုရင်ကျွန်တော် company နေနဲ့ဓာတ်ရိုက်ဖလပိုင်အစိုးရရှိမှာတင်တာတောင်းဝင်ပြိုင်တော့သူ့နိုင်ငံရဲ့ဂူဒေါင်အစိုးရရဲ့ဝယ်တာနော်ပုတ်တရဝယ်တာတော့မဟုတ်ဘူးအစိုးရဝယ်တဲ့ဂူဒေါင်ကတော့အရောက်ပို့ပြီးတော့မှကျွန်တော်တို့ quality ရော weight ရောအမှတ်ခံပြီးမှရတဲ့ဆိုင်ရွက်ပုံမှာအခြေခံပြီးပတ်စံပြန်ရတဲ့စနစ်နဲ့တော့ကျွန်တော်တို့တူးတက်ပြီးတော့ကျွန်တော်တို့ CIF ပုံအောင်မဟုတ် DDU တော့ကျွန်တော်ရောင်းခဲ့တဲ့ဟာတွေရှိပါတယ်ဒါကကိုယ့်ရဲ့ quality နဲ့ကိုယ့်ရဲ့အဲဒီလုံးဆောင်မှုတွေကိုကိုယ့်ကိုယုံကြည်ချက်နဲ့ကျွန်တော်တို့ဒါမြန်မာဆန်လောကတစ်ခုလုံးနဲ့ industry တစ်ခုလုံးပဲကိုကဘလို့ဖောက်အောင်မယ်ခုနပြောလို့ပေါ့ကျွန်တော်နိုင်ငံဒါဟိုကတရုတ်ပြည်ဘက်မှာဒါ border ဘက်ကလည်းလေးချက်လာတယ်ချက်လာတဲ့ခါကျကျွန်တော်ပြည်တွင်းကထွက်ရှိမှုနဲ့ကျွန်တော်တင်နိုင်မှုနဲ့မမျှဘူးဖြစ်နေတာဒါကြောင့်မို့ခုနပြောရမယ်ဈေးတွေကျတယ်ကျကျွန်တော်တို့ကအမှန်တမ်းတော့တရုတ်ပြည်ကိုနှစ်ဆင်တန်းခွင်းလောက်သွားတာအဲ့ဒါမတော်အောင်ဒီဟာတွေကအလုံးဒီဘက်ကို normal trade ကနေထွက်ပြီးမှကျွန်တော်တို့ဒီမှာဆန်နှမဆိုရင် site တော့ site တယ်ကျွန်တော်ဟိုစားတော့စားတယ်ဥပမာပြောရဲမထွက်နိုင်ဘူးဆိုရင်ဘိုင်ကြီးပေါင်းတော့မှာဒါကြောင့်မဖြစ်အောင်ကျွန်တော်တို့ကဈေးကွက်တွေလည်းထက်ချဖို့လုပ်တယ်ဒီဟာတွေကျွန်တော်တို့အများကြီးကြိုးစားပါဒီအာဖရိကနဲ့မဟုတ်ဘူးတခြားနိုင်ငံဖိလစ်ပီးန်တို့ဒါအင်ဒိယာတို့ဒါမလေးရှားတို့ဈေးကွက်တွေပါကျွန်တော်တို့ထိုးဖောက်ဖို့ကြိုးစားဖို့ဒီတက်ပူကြိုးစားဖို့လုပ်လာပြီကျွန်တော်ကထွက်ရှိမှုနဲ့တင်ပို့နိုင်မှုကဘယ်လန့်ဖြစ်မှသာလဲအဆင်ပြေမှာဘယ်လန့်မဖြစ်ခဲ့ရင်ကျွန်တော်တို့ကအများကြီးပိုလာနိုင်တယ်ပေါ့နော်ဒါတွေကိုလည်းကျွန်တော်တို့ဒါသက်ဆိုင်အောင်ကြီးထားနိုင်တယ်ညှိနှိုင်းပြီးတော့ကျွန်တော်တို့ဒါအများဆုံးကြိုးစားအကောင့်တက်ဖို့ရှိပါတယ်